မေလာ30ရက်နေ့မှာကျင်းပတဲ့ကချင်ပြည်နယ်လွှတ်တော်မှာဝိုင်းမော်မြို့နယ်မဲဆန္ဒနယ်နှင့်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ရဲ့မြေရင်းရေကာတာတိဆောက်ပေးရေးအဆိုကိုမေကွန်အဖြစ်သာမေးမြန်းပေးဖို့နဲ့အဆိုကိုမထောက်ခံကြောင်းကချင်ပြည်နယ်ဘဏ္ဍာဝန်ကြီးကဆွေးနွေးခဲ့ပါတယ်ဒီသတင်းကိုတော့ထောက်သင်သင်းွယ်ပေးပို့ထားပါတယ်ရှင် 2019ခုနှစ်မေလ30ရက်နေ့မှာကျင်းပနေတဲ့ကချင်ပြည်နယ်လွတ်တော်မှာဝိုင်းမော်မဒိန်ဂျေမောက်နောင်ချိုကုံထုတ်လမ်းပေါ်မှာရှိတဲ့မဒိန်ကျေးရွာနဲ့ကဝါခချောင်းတရာကြားအရှိပေ 330ကြောအမြင့်23မေကိုနမ်းမြင့်ခချောင်းရီတိုက်စားမှုကြောင့်ကုံထုတ်လမ်းပြောက်သွားမလို့ဖြစ်နေတာကိုကာကွယ်နိုင်ရေးအတွက် 2019ဖော်ပေးရန်တိုက်တွန်းကြောင်းအဆိုကိုဝိုင်းမော်မဲဆန္ဒနယ်နှင့်ဦးနော်လီကတင်သွင်းခဲ့တာပါဒီအဆိုနဲ့ပတ်သက်ပြီးလမ်းမဆက်တွယ်ရေးလက်စနစ်စမှုလက်မှုဝင်ကြီးဌာနနဲ့ဘဏ္ဍာအခွန်စီမံကိန်းနယ်စီးပွားရေးဝင်ကြီးဌာနဝင်ကြီးတွေကအဆိုကိုမေးခွန်းအနေနဲ့ပဲဆွေးနွေးဖို့နဲ့အဲ့ဒီအဆိုကိုမထောက်ခံကြောင်းဆွေးနွေးခဲ့ကြပါတယ်တိုက်တွန်းကြောင်းအဆိုဒီကဘုဆောင်းမီဆိုတာကနော
်ဆောဘိနေကုန်ရှိရင်မပြီးခုမှာဒိုရင်းနိုင်တဲ့နေရာရှိခြင်းအဲ့ဒီအပေါ်မှာကျွန်တော်ဟိုမထောက်ခံတာဆွေးနွေးလို့ပါတယ်အဆိုရှင်ရဲ့အဖြေကိုပြန်လည်ဖြေကြရမယ်တက်ဆိုင်ရာဝန်ကြီးကလည်းအဆိုကိုမိကုံးအဖြစ်ဆွေးနွေးတင်ကြောင်းပြောဆိုခဲ့ပါတယ်ဒါကိုဒီလိုမျိုးဟိုပါဘောအခုကျွန်တော်တို့ဘာနာဝန်ကြီးပြောလို့ပဲဒီအဆိုအဖြစ်ဖို့ပဲဒီဟာကိုကျွန်တော်တို့မိကုံးအဖြစ်ပြန်မညမိကုံးအဖြစ်လုပ်တယ်ဆိုလို့ရှိရင်တော့ပူပြီးတင်တော့ပါတယ်ဟုတ်လားဥက္ကရာကြီးပြန်တယ်ကျွန်တော်ခင်ဗျာအပြင်အစုံနဲ့ပတ်သက်ပြီးတနိုင်းမဲဆန္ဒနယ်တပြည်နယ်လွတ်တော်ကိုယ်စားလှယ်ကတော့ထောက်ခံပြီးဆွေးနွေးတင်တယ်လို့လွတ်တော်မှာတင်ပြခဲ့ပါတယ်။ဒီတိုက်စားမှုဆိုတဲ့နေရာမှာလည်းပဲဒါတခြားပြည်တော်စုမှတ်ချက်နဲ့လည်းပဲဆောင်းနေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့တော့ဒါဆွေးနွေးတင်တယ်လို့ကျွန်တော်အနေနဲ့ဒါဆွေးနွေးတင်ပြချင်တယ်မော်မြို့နယ်မဲဆန္ဒနယ်နဲ့ပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးနော်လီရဲ့မိထင်းရေကတာတိဆောက်ပေးရန်ဒါမှမဟုတ်ရေလွှဲမြောင်းတူဖို့ပေးရန်အဆိုကိုလွတ်တော်အတွင်အဆုံးဖြတ်ရရွာမှာတော့ထောက်ခံသူ20နဲ့မထောက်ခံသူ28ယောက်ရှိခဲ့တာကြောင့်အဆိုရှုံးနိမ့်ခဲ့ပါတယ်။ကျမတင်းတင်းလွယ်ပါရှင်။